ကောင်းတော့ချီမချင်းကိုဦးဆောင်ပေးမယ်တေးတန်ရှင်ကိုင်စားတင်မုံစင်မြုပ်ဖိတ်ခေါ်ပါတယ်အားလုံးမင်္ဂလာပါကိုကိုင်စားတင်မုံเนาะဟုတ်ကဲ့ကိုကိုင်ကိုင်လို့ခေါ်ရမလားရတယ်ဒါပေမဲ့ကျွန်တော်တော့မကိုင်လိုက်ပါနဲ့ကိုပါအခုအနေနဲ့ဒီ GMI မှာကျွန်တော် music theory 1-2 ပြီးတဲ့အချိန်မှာ ကျွန်တော် ရေးတဲ့သချင်းတွေကို arrange လုပ်တဲ့အချိန်မှာ အများကြီးထောက်ကူပြုလာတယ် theory ကိုအသုံးချပြီးတော့သချင်းကို ပို့ပြီးတော့ရုပ်ပေါက်လာအောင်ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်သိလာတယ် အဲ့တော့အဲ့ဒါဒီကျွန်တော်အတွက်ကိုအရန်အမျက်ထွက်ခဲ့တဲ့အပြောင်းလဲပါအဲ့ဒါကျွန်တော်ဘယ်တော့မှမေးလို့မရပါဘူး Okay အရန်မဲ့ကျေးဇူးတင်ပါတယ်တကယ်မင်္ဂလာရှိတဲ့အရာဖြစ်ပါတယ်ဒါကြောင့်မို့ကိုရဲ့တင်ဆက်တဲ့အရာလေးကိုအားလုံးခွန်အားယူနေကိုကိုင်စားတင်မုံအတွက်လက်ခုပ်တန်လေး အဲ့တော့ကျွန်တော်ဒီသချင်းလေးအကြောင်းအရင်ပြောပြခြင်ပါတယ်ဒီသချင်းကိုရေးဆက်တဲ့သူကတော့ကိုကြော်စွာပါတင်းရေးဆရာကတော့လွန်ခဲ့တဲ့နှစ်ပေါင်းများစွာကတည်းကကျွန်တော်ကလေးဘဝကတည်းကဘုန်းတော်ဝင်စားသွားပါတယ်သူကလည်းတခြားလူတော်မဟုတ်ပါဘူးဒီခံစားရဆိုတဲ့သချင်းကိုရေးခဲ့တဲ့ဒီမီထရက်စ်မျိုးလှိုင်ရဲ့တူတုံစင်းညီအရင်ဖြစ်ပါတယ်အဲ့တော့ဒီသချင်းလေးရဲ့နာမည်ကတော့လူသားပါဒီသချင်းကို
လူနီးပါးဖြစ်နေတယ်ကျွန်တော်နဲ့ဘုရားသခင်ရဲ့ကြားထဲမှာရှိတဲ့ပေါင်းသင်းဆက်ဆံရေးကိုဒီသချင်းနဲ့ကျွန်တော်ပြန်ပြီးတော့မွမ်းမံခဲ့တယ်ဒီသချင်းနဲ့ကျွန်တော်ပါတီးခဲ့တယ်အဲ့တော့တောက်လျှောက်ကျွန်တော်နေ့စဉ်ရက်ဆက်ဒီသချင်းလေးအားဖြင့်ဘဝမှာကြရှုံးတဲ့အချိန်တွေရှိတိုင်းဒီသချင်းနဲ့သုံးသက်တဲ့အချိန်မှာဘုရားသခင်နဲ့ကျွန်တော်ဟာဒီနေ့အထိကိုလက်တွဲမြင်နေခဲ့တယ်အဲ့တော့ဒီသချင်းရဲ့နာမည်ကလူသာအဲ့တော့ကျွန်တော်ဘဝမှာလူသားဖြစ်ရတာကိုကျွန်တော်အရန်နှစ်သက်တယ်အရန်လည်းပျော်တယ်အဲ့တော့လူသားဘဝဆိုတာကတော့ဘုရားသခင်ပေးထားတဲ့အကောင်းမြတ်ဆုံးလက်ဆောင်တစ်ခုလို့ကျွန်တော်ယူဆပါတယ်ယုံကြည်ပါတယ်အဲ့ဒီအတွက်ကျွန်တော်ဒီနေ့ဒီသချင်းဆိုတာဖြစ်ပါတယ်ကောင်းဆုံးမတူညီတဲ့လောကသဘာဝတော်ဝရဖျားပန်းစင်ထတာပဲဒါပေမဲ့အိုလူသားသူကိုလက်ခံယုံကြည်သလားသူကတည်းမဲ့သူရဲ့ကတိတော်စကားမတူညီတဲ့သဘောတရားတွေလားတော်ရဖျားတွန်တွဲထတာပဲဒါပေမဲ့အိုလူသားသူကိုချစ်တဲ့လူတွေအားသူကတည်းမဲ့လောကပြည့်လူသားသခင်ဖျားဒေါ်နာအမြင်နေမယ်အပြည့်ရှိသူတွေကိုလက်ချက်ပါတယ်တဝရဖျားပြမတားရပါဘူးမရေရတဲ့ဒီကဘာတဲ့ဖျားသခင်ချစ်တဲ့လူတွေအတွေ့တဲ့ရှဲအကြောင်းပြောပြကြစို့လား
she do we go let you party tower up yap yap ta ya babu me ye ya de di go ba de piat kin chit de lu due twa get in she chao pyo pya cha so la Yeah.